Radio Channel စပတ်သတင်းရုပ်သံလိုင်းပရိသတ်များလုံးဝမင်္ဂလာပါခင်ဗျာဒီစပေးနေကြဖြစ်တဲ့မင်္ဂလာပါအစီအစဉ်စပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်နေ့စဉ်တို့သတင်းစာချန်နယ်တွေမှာရေးသားကြတဲ့သတင်းတွေမှာပရိသတ်များတည်ရင်တည်ထိုက်လေလို့ယူဆတဲ့သတင်းကြောင်းတွေကိုအများအားရွေးချယ်စုစည်းပြီးတော့တင်ဆက်ပေးလေးရှိရလာဖြစ်ပါတယ်ဒီနေ့မင်္ဂလာပါအစီအစဉ်တင်ဆက်မှုမှာလည်းသတင်းကြောင်းအချို့ရွေးချယ်စုစည်းထားတဲ့အခါမှာပရိသတ်များပထမဆုံးရွေးချယ်ပြောပြပေးခြင်းတဲ့သတင်းတစ်ရပ်ကတော့ကျေးမုံနေစံသတင်းစာမှာရေးသားဖော်ပြထားတဲ့သတင်းဖြစ်ပါတယ်။သတင်းကအင်းလေးဖောင်တော်ဦးဖျားဂျန်နာဆန်ကျောင်းတော်ဝင်ပွဲကျင်းပဆိုတဲ့သတင်းမှာအဲ့တော့နှစ်စဉ်သတင်းကျွလာဇန်တရက်ကနေပြီးသတင်းကျွလာပြေကျော်၃ရက်နေ့အထိအင်းလေးဒေတာ28ဌာနကိုဒေတာစာရေးလက်လေကြွချီပူဇော်ခံခဲ့တဲ့အင်းလေးဖောင်တော်ဦးရုပ်ရှင်တော်မြတ်တေဟာအော်တိုဘာလ31ရက်နေ့မနေ့7နာရီမှာရေးသားကျေးရွာဆန်ကျောင်းတော်ကထာဝရသတင်း300ဂျန်နာဆန်ကျောင်းတော်ကိုပြန်လည်ကြွချီပူဇော်ခံခဲ့ကြောင်းသိရပါတယ်။အဲ့တော့ဖောင်တော်ဦးရုပ်ရှင်တော်မြတ်တေပင်ဆောင်လာတဲ့ကရဝိတ်ဖောင်တော်ကအဲ့မနက်9နာရီမှာရန်နာဆန်ကျောင်းတော်ရှိကိုရောက်ရှိလာတဲ့အခါမှာရှမ်းပြည်နယ်ဝန်ကြီးချုပ်နဲ့အတူတောင်ဝရှိသူတွေကဒါကျောင်းဆောင်ဘော်ကိုပင့်ဆောင်ခဲ့ကြကြောင်းလဲဒီမှာဖော်ပြထားတာကိုတွေ့ရပါတယ်။ပြီးရတာမှာဖောင်တော်ရုပ်ရှင်တော်မြတ်တွေကိုစွန်းစီမီပန်းရေချမ်းနဲ့ရွှေသင်္ကန်းများစကတ်လှူဒန်းခဲ့ကြကြောင်းလဲသိရပါတယ်။ပြီးတော့ဆန်ကျောင်းတော်ဝင်ပွဲအခန့်အထိမ်းမှတ်ပေါ့နော်။အင်းသားရိုးရာလှိပြိုင်ပွဲကိုကျင်းပတဲ့အခါမှာလဲမြို့သားရာကျော်လှိပြိုင်ပွဲမှာရွာကြီးရှိသင်းကပထမကီလာနောက်သင်းကဒုတိယမြို့သား46တက်လီပြိုင်ပွဲမှာဆိုလို့ရှိရင်လည်းအိုင်းတောင်ကြီးအသင်းကပထမဆေးရကြီးအသင်းကဒုတိယမြို့သမီး26တက်လီပြိုင်ပွဲမှာလည်းညောင်ဝန်းရှိအသင်းကပထမနဲ့အဲတလဲဦးအင်းအသင်းကဒုတိယရရှိခဲ့ကြောင်းလည်းသိရပါဗျ။စုရအသင်းတွေနဲ့တူးချင်းလေးလောစုရရှိသူတွေကိုပေါ့နော်ပြည်နယ်ဝန်ကြီးချုပ်နဲ့တာဝန်ရှိသူတွေကအစုတွေလည်းချီးမြှင့်ပေးခဲ့ကြကြောင်းလည်းသိရပါဗျ။ဟုတ်ကဲ့ထပ်ပြီးတော့ရွေးချယ်ထားတဲ့သတင်းတစ်ရပ်ရှိပါတယ်။ဒါကတော့ကျွန်တော်တို့မြို့သားဆက်ယုံရန်ကုန်မှာအစင်းမြင့်တင်ပြင်ဆင်မှုမှန်မှုလုပ်ငန်းဆောင်ရွက်လျက်ရှိဆိုတဲ့သတင်းတစ်ရပ်ပါ။ဒီသတင်းကိုတော့မြမအလင်းမှာရေးသားဖော်ပြထားတာလည်းဖြစ်ပါတယ်။ရန်ကုန်မြို့ကြီးဌာနပြည်အောင်စုဝင်ကြီးဦးဝင်းမြင့်ကျူကရန်ကုန်မြို့မြို့မကျောင်းလမ်းမှာရှိတဲ့မြို့သားဇက်ယုံရန်ကုန်မှာဇက်ယုံအဆင့်မြင့်တင်မောမှန်ပြင်ဆင်မှုတွေဆောင်ရွက်လျက်ရှိတဲ့ဒီကျွမ်းကျင်ပညာရှင်တွေပြီးတော့ LED display board တွေကိုတောင်ယူတက်ဆင်လျက်ရှိတဲ့တရုတ်ပြည်သမ္မတနိုင်ငံကဒီတောင်မရှိသူတွေနဲ့ပေါ့နော်ဒါတွေ့ဆုံပြီးတော့တက်ဆင်မှုအခြေအနေအလင်းပေးမှုစနစ်အသံပိုင်းဆိုင်ရာပြင်ဆင်နေမှုတွေနဲ့ပတ်သက်ပြီးတော့လည်းဒါဆွေးနွေးခဲ့ကြောင်းလည်းသိရပါတယ်။အဲဒီနောက်မှာပြည်အောင်စုဝင်ကြီးက Here Global Business Organization ကengineer နဲ့အတူဇက်စင်ပေါ်မှာ LED display board တွေတက်စနေနေရမှာဇက်စင်ဇက်ညုံးနဲ့ဒီ setting တွေကိုကြည့်ရှုသူပရိသတ်တွေအဆင်ပြေစွာနဲ့ကြည့်ရှုနိုင်အောင်တက်စင်သွားဖို့ဒါမှာကြားမှုတွေလည်းပြုလုပ်ခဲ့ကြောင်းလည်းသိရပါတယ်။ပြည်သူဝင်ကြီးကနေ့လယ်ပိုင်းမှာမြို့သားပြရတဲ့ရန်ကုန်အစည်းအဝေးခန်းမမှာမြန်မာနိုင်ငံသတင်းပညာရှင်များအစည်းအုံအမှုဆောင်အဖွဲ့အစ်များနဲ့တွေ့ဆုံပြီးတော့မြန်မာနိုင်ငံတစ်ခွန်းလုံးမှာရှိတဲ့သတင်းပညာရှင်တွေကိုစုစည်းဦးဆောင်မှုပေးနိုင်တဲ့အစည်းအုံတစ်ခုဖြစ်ပေါ်လာစေရေးဆောင်ရွက်ကြဖို့ရန်ကုန်မြို့ကြီးဌာနအနေနဲ့ကလည်းလိုအပ်တာတွေကိုပံ့ပိုးကူညီပေးသွားမှာဖြစ်ကြောင်းစသဖြင့်ပြောကြားခဲ့ကြောင်းလည်းသိရပါတယ်ဒီတွေ့ဆုံပွဲကိုတော့ကျွန်တော်တို့မြန်မာနိုင်ငံသတင်းပညာရှင်ဦးရဲတွေဦးအောင်တင်ဝင်းနဲ့မြန်မာနိုင်ငံသတင်းပညာရှင်များစီယုံဘဟုနာယကဦးနေဝင်းမြို့သားရင်ကျင်းမှုနဲ့အမှုပညာတက္ကသိုလ်ရန်ကုန်ပမခကျုံနဲ့တာဝန်ရှိသူတွေဒါအတီးတီးတက်ရောက်ခဲ့ကြကြောင်းလည်းသတင်းမှာဖော်ပြထားတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဆက်လက်ပြောပြပေးဖို့ရွေးချယ်ထားတဲ့သတင်းတစ်ရပ်ကတော့ဆန်တော်ဂျီနီစံတို့သတင်းစာမှာရေးသားထားတာပါသတင်းကစကိုင်းထွေထွေယောဂါကုစေယုံကြီးဓာတ်လိပ်ကလွှဲပြောင်းပေးရဆိုတဲ့သတင်းတရားဖြစ်ပါတယ်ခင်ဗျစကိုင်းမြို့ထွေထွေယောဂါကုစေယုံကြီးဂရင်ညာဆက်ပင်မနှစ်ထပ်ဆောင်မှာလူရှင်တက်ဆင်လှူဒန်းတဲ့ဓာတ်လိပ်ကလွှဲပြောင်းပွဲရပွဲကိုတော့အော်တိုဘလ31ရက်မနေ့9နာရီကဒီစေယုံကြီးဓာတ်လိပ်ကစေယုံအဲဓာတ်လိပ်ကယုံရှိပေါ့နော်မင်္ဂလာနေရာမှာကျင်းပခဲ့ကြောင်းသိရပါတယ်အဲ့တော့အခမ်းအနားမှာကတော့စကိုင်းတိုင်းဒေသကြီးလူမှုရေးဝန်ကြီးဒေါက်တာမြင့်သိန်းကတက်ရောက်ဂုဏ်ပြုမှာစကားပြောကြားခဲ့ကြောင်းလည်းသိရပါတယ်ပြည်ထောင်မှာတိုင်းဒေသကြီးလူမှုရေးဝန်ကြီးအလှရှင်နဲ့တိုင်းဒေသကြီးကုသရေးဌာနဦးစီးဌာနမှူးတို့ကနေပြီးတော့ပင်မနှစ်ထပ်ဆောင်မှာတက်ဆင်ထားတဲ့ Tico 750kg ဓာတ်လေကားကိုပေါ့နော်ဖဲချုပ်ဖြတ်ဖွင့်လှစ်ပေးခဲ့ကြပြီးတော့တက်ရောက်ကြည့်ရှုစမ်းသပ်စီနင်းခဲ့ကြကြောင်းလည်းသိရပါတယ်ခင်ဗျဆက်လက်ပြီးတော့တိုင်းဒေသကြီးလူမှုရေးဝန်ကြီးနဲ့အဖွဲ့ကဓာတ်လေကားအလှရမ်းမှုရေစက်ချမင်္ဂလာကျင်းပတဲ့စကိုင်းတောင်ရိုးစွန်းပုံညာရှင်စီဒီအရှိတ်မုတ်မှာဇေယသိန်ပါဠိတက္ကသိုလ်ကျောင်းပဒနနာယကဆရာတော်ဗဒနာပညာသီးထံကကိုပါတီလခရီးစောက်တီကြပြီးတော့လူရှင်မိသားစုကဆုံးပုံညာရှင်ဖရာကိုလူတန်းနဲ့ဒီအလှငွေချက်၅သိန်းကိုဖရာကောပခအဖွဲ့ဥက္ကဋ္ဌဦးစိုးဝင်းကလက်ခံယူခဲ့ကြောင်းသိရပါတယ်။ဒီရနာမှာတိုင်းဒေသကြီးလူမှုရေးဝန်ကြီးနဲ့အလှရှင်တွေကပင့်တန်ကတော့အပား20လောက်ကိုလူပဲဝိထုများစက်ကလူတန်းကြပြီးတော့လူတန်းမှုအစုစုတို့အတွက်ရန်နာသူဝန်ကျောင်းနိုင်ပဒနာနာယကဆရာတော်ဗဒနာဇော်တီကတိုင်းတန်ကနာယကဥက္ကဋ္ဌရွှေစင်ထံကရည်စက်ချအနုမောဒနာတရားကြီးညိုနာယူခဲ့ကြပြီးတော့ပင့်တန်ကတော့ဆရာတော်တန်ကတော်များများကိုလာနေစုံးနေအတိအကျစကတ်ခဲကြကြောင်းလည်းသိရပါရခင်ဗျ။ဟုတ်ကဲ့။ထပ်မံပြောပြပေးဖို့ရှိတာကတော့ပြည်မြန်မာလေးစလုံးသတင်းစာမှာရေးသားထားတဲ့သတင်းမှာသတင်းကချင်းွေအမားခံဝယ်ယူစဉ်တင်ပြထားတဲ့လုပ်ငန်းနဲ့အမှန်တကယ်ဆောင်ရွက်နေတဲ့လုပ်ငန်းတူညီမှုမရှိဘူးဆိုရင်အမားခံရော်ကြေးပယ်ဖြစ်မယ်ဆိုတဲ့သတင်းတရဖြစ်ပါတယ်။မြမအမားခံလုပ်ငန်းကစံသက်ကာလာပေါ့နော်တစ်နှစ်ဆောင်ရွက်ခဲ့ပြီးတဲ့နောက်ပုံစံသစ်ပြောင်းပြီးရောင်းချပေးလျက်ရှိနေတဲ့ချင်းွေအမားခံစနစ်မှာဒီအမားခံကိုဝယ်ယူထားသူဟာ
ဝယ်ယူစဉ်တင်ပြထားတဲ့လုပ်ငန်းနဲ့အမှန်တကယ်ဆောင်ရွက်နေတဲ့ဒီလုပ်ငန်းတူညီမှုမရှိဘူးဆိုလို့ရှိရင်တော့အာမခံကိုပယ်ဖျက်သွားမှာဖြစ်တဲ့ဆိုတဲ့အကြောင်းမြန်မာအာမခံလုပ်ငန်းကတောင်းရှိသူတူကဆိုထားတာဖြစ်ပါတယ်။ဒီအာမခံကိုဘန်ဒီမှာချင်းငွေချေးယူရဲပေါ့နော်အသေးစားနဲ့အလက်စားစမှုလက်မှုလုပ်ငန်းရှင်တွေအတွက်ရည်ရွယ်ပြုလုပ်ပေးခြင်းဖြစ်ပါတယ်။ချင်းငွေအာမခံအစိုးပြုလောက်ကိုဘန်ဒီကတဆင့်မြန်မာအာမခံလုပ်ငန်းကိုတင်ပြမှာဖြစ်ကြောင်းသိရှိရတဲ့ဆိုတဲ့အကြောင်းကိုလည်းသိရပါတယ်။အဲလက်ရှိမှာကတော့ဘန်ဒီကဘာကိုစိုးရိမ်လဲဆိုတော့ငွေချေးရသူတွေကိုမြန်မာအမကန်လုပ်ငန်းကအမြဲစောင့်ကြည့်နေတဲ့နေရာမှာဥမာမိုးလုံငန်းလုပ်မယ်ဆိုပြီးတော့ကွမ်းအားဆိုင်ဖွင့်နေတာလို့ဆိုလို့ရှိရင်မရဘူး။ဒါဆိုလို့ရှိရင်ဒါကိုပြက်ဖြက်ပစ်လိုက်တဲ့အနေထားဖြစ်သွားမယ်ဆိုတဲ့အကြောင်းဒါထဲမှာဖော်ပြထားတာကိုလည်းတွေ့ရပါတယ်။ချင်းငွေအမကန် CGI ပေါ့နော်။ကိုပြက်ဖြက်ပြီးတော့လုံးဝမလျော်တော့တဲ့အနေထားလည်းရှိလာမှာဖြစ်ပါတယ်။ဒါကိုဘန်တွေကကြောက်နေတာဒါကြောင့်မလို့မြန်မာအမကန်လုပ်ငန်းရဲ့ထုတ်ချီးမဲ့ဘဏ်ရဲ့လုပ်ငန်းရှင်ရဲ့၃ယောက်ကတယောက်နဲ့တယောက်ယုံကြည်မှုရှိရမယ်၊ယူသားမှုရှိရမယ်ဆိုတဲ့အကြောင်းကိုလည်းတောင်းဝန်ရှိသူတွေရဲ့ပြောကြားချက်ကိုသတင်းထဲမှာဖော်ပြထားတာကိုလည်းတွေ့ရပါသေးတယ်။ဒီချင်းငွေအမကန် CGI ပေါ့နော်ပုံစံတစ်ကိုစတဲ့ရောင်းချနေရဆိုလို့ရှင်တော့3လလောက်ရှိပြီဖြစ်ပါတယ်။အဲဝယ်ယူဖို့လာရောက်အစိုးပြုသူမရှိသေးကြောင်းလည်းသိရပါတယ်။ချင်းငွေအမခံအတွက်ပရီမီယံဈေးကအပေါင်းပစ္စည်းမပါရှိဘူးဆိုရင်ပထမနှစ်မှာရယူတဲ့တန်ဖိုးရဲ့300ခန်းနှုန်းဒုတိယနှစ်မှာ1.5ခန်းနှုန်းတတိယနှစ်မှာ200ခန်းနှုန်းဖြစ်ပြီးတော့အပေါင်းပစ္စည်းရှိရဆိုလို့ရှင်တော့ပထမနှစ်မှာရယူတဲ့တန်ဖိုးရဲ့200ခန်းနှုန်းဒုတိယနှစ်မှာ1.5ခန်းနှုန်းနဲ့တတိယနှစ်မှာကတော့100ခန်းနှုန်းပေးသွင်းရမှာလည်းဖြစ်ပါတယ်။ဒါပြင်ချင်းငွေအာမခံဝယ်ယူသူတွေမှာလုပ်ငန်းလိုင်စင်ရှိသူကိုဦးစားပေးရောင်းချသွားမှာလည်းဖြစ်တယ်ဆိုတဲ့အကြောင်းသိရပါရခင်ဗျ။ဟုတ်ကဲ့နောက်ထပ်ပြောပြဖို့ရှိတာကတော့ဒီမိုကရေစီတွေမှာရေးသားထားတဲ့တွေမှာတရင်က2014 2015ခုနှစ်မြန်မာရုပ်ရှင်ထူးချွန်စုပေးပွဲကို2016ခုနှစ်ဖေဖော်ဝါရီလနောက်ဆုံးပတ်မှာပြုလုပ်မယ်ဆိုတဲ့တွေဖြစ်ပါတယ်။2014 2015ခုနှစ်မြန်မာရုပ်ရှင်ထူးချွန်စုပေးပွဲကို2016ခုနှစ်ဖေဖော်ဝါရီနောက်ဆုံးပတ်မှာပြုလုပ်မှာဖြစ်ကြောင်းသိရပါရ။ဒီမြန်မာရုပ်ရှင်ထူးချွန်စုပေးပွဲကြီးကိုဒီနှစ်မှာကအခြားသောနှစ်များနဲ့မတူကွဲပြားစွာနဲ့နှစ်ပေါင်းပြီးတော့ Academy ဆုချင်းမြင့်ပေးမှာဖြစ်ပြီးတော့ Outdoor Area ဖြစ်တဲ့ပြည်သူရင်ပြည်မှာပြုလုပ်နိုင်ဖို့အတွက်ကိုလည်း Season ဆောင်ရွက်နေကြောင်းလည်းတလုံးမှာသိရတာဖြစ်ပါတယ်။ဒီနှစ်ကအခြားနှစ်တွေနဲ့မတူအောင်စူးစမ်းပြီးတော့ပြင်ဆင်နေတဲ့ Academy ပွဲပြုလုပ်မဲ့နေရာကအစပေါ့နော်အခြားနှစ်များနဲ့မတူအောင် Outdoor Area မှာလုပ်ဖို့အတွက် Season နေရပါတယ်။အဲသဆိုင်ရာအစိုးရဖွဲ့စည်းရဲခွင့်ပြုမိတ်ကြပြီဆိုရင်တော့ Academy ပေးပွဲကိုပြည်သူရင်ပြည်မှာလုပ်ဖြစ်မှာပါဆိုတဲ့အကြောင်းမြန်မာနိုင်ငံရုပ်ရှင်စီရင်ဥက္ကဋ္ဌစီယုံကပေါ့နော်ဒုတိယဥက္ကဋ္ဌကပြောကြားခဲ့ရတယ်ဖြစ်ပါတယ်မြန်မာနိုင်ငံရုပ်ရှင်စီယုံကဒုတိယအကြိမ်ဖြစ်ဦးစီးပြုလုပ်တဲ့မြန်မာရုပ်ရှင်ထူးချွန်စုပေးပွဲကို2014 2015ခုနှစ်2နှစ်ပေါင်းပြီးတော့ Academy ဆုတွေကိုချီးမြှင့်သွားမှာလည်းဖြစ်ပါတယ်အခုခါမှာကတော့ Academy ပေးပွဲပြုလုပ်နိုင်ဖို့အတွက်2014ခုနှစ် Academy စီရင်ဝင်ရုပ်ရှင်ဇာတ်ကားတွေကို Academy စီစဲအကဲဖြတ်ရေးအဖွဲ့ကနေပြီးတော့စစ်ဆေးအကဲဖြတ်မှုတွေလက်ရှိမှာတော့ပြုလုပ်လျက်ရှိနေကြောင်းကိုလည်းသိရပါတယ်2013ခုနှစ်မြန်မာရုပ်ရှင်ထူးချွန်စုပေးပွဲမှာအမှုပညာလောကသားအချင်းချင်းစိတ်ဝမ်းကွဲမှုတွေဒီနှစ်မှာပေါ့နော်ထပ်မံပြီးတော့မဖြစ်ပေါ်စေဖို့အတွက်ကိုလည်း Academy စီစစ်အကဲဖြတ်စီစစ်ရေးအဖွဲ့ဖွဲ့စည်းရတဲ့နေရာမှာသက်ဆိုင်ရာအလှော်လိုက် Academy အကဲဖြတ်အဖွဲ့ကိုဖွဲ့စည်းခဲ့ကြောင်းလည်းသိရပါတယ်။လူမျိုးအကဲဖြတ်အဖွဲ့ဝင်တွေအလှော်လိုက်အကဲဖြတ်စီစစ်ပေးမှုတွေပေါ်မှာမြန်မာနိုင်ငံရုပ်ရှင်စီယုံနာရီကတွေကနေပြီးတော့ပြန်လည်အဆုံးဖြတ်ချက်ချပြီးတော့မြန်မာရုပ်ရှင်ထူးချွန်စုတွေကိုပေးရသွားမှာဖြစ်တဲ့ဆိုတဲ့အကြောင်းလည်းသိရပါတယ်။ဒီစနစ်ဟာလည်းပထမဆုံးအကြိမ်နဲ့ပြောင်းလဲလိုက်တဲ့စနစ်ဖြစ်ပြီးတော့ဒီလိုမျိုးစနစ်ပြောင်းလဲလိုက်ရခြင်းအရဆိုလို့ရှင်လေအရင်နှစ်ကကြုံတွေ့ရတဲ့ခက်ခဲတွေကိုဖြေရှင်းနိုင်ဖို့အတွက်လည်းဖြစ်တဲ့ဆိုတဲ့အကြောင်းသိရတာဖြစ်ပါလိမ့်မယ်။ဟုတ်ကဲ့နောက်ဆုံးပြောပြရွေးရှိတာကတော့ The Boys နေ့စဉ်သတင်းစာမှာရေးသားထားတာပါ။တရင်က2016ခုနှစ်ကစပြီးတော့ SCG Cement မြန်မာနိုင်ငံမှာဘီလက်မြေထုတ်မယ်ဆိုတဲ့တရင်မှာထိုင်းနိုင်ငံခြေစိုက်ဘီလက်မြေကုမ္ပဏီတစ်ခုဖြစ်တဲ့ SCG Cement ကလာမယ့်2016မှာမြန်မာနိုင်ငံအတွင်းမှာဘီလက်မြေစတင်ထုတ်လုပ်မှာဖြစ်တဲ့ဆိုတဲ့အကြောင်းကိုဒီ SCG Cement က CEO Mr. Ken Takuhon ကပြောကြားထားတာကိုလည်းတွေ့ရပါတယ်။မြန်မာနိုင်ငံအတွင်းမှာကဘီလက်မြေထုတ်လုပ်ဖို့အတွက်ဘီလက်မြေစက်ရုံစီမံကိန်းကိုမော်လမြိုင်မှာ2013ခုနှစ်ကစတင်ခဲ့တာပါ။လက်ရှိမှာကတော့ဘီလက်မြေထုတ်စက်ရုံကိုစောင့်လုပ်လျက်ရှိနေပြီးတော့တည်ဆောက်မှုလုပ်ငန်းရဲ့ပေါ့နော်50ရာခိုင်နှုန်းအထိပြီးစီးနေပြီဖြစ်တဲ့ဆိုတဲ့အကြောင်းကိုလည်း CEO ရဲ့ပြောကြားချက်အရသိရပါတယ်။ဒီလမ်းမြေစက်ရုံစီမံကိန်းအတွက်အမေရိကန်ဒေါ်လာတန်400အသုံးပြုမှာဖြစ်ပြီးတော့ပတ်ဝန်းကျင်ထိန်းသိမ်းမှုလုပ်ငန်းစဉ်တွေပါဝင်တဲ့စီမံကိန်းတစ်ခုဖြစ်လောက်ကိုင်မှာဖြစ်တဲ့ဆိုတဲ့အကြောင်းကိုလည်းဆက်လက်ပြောကြားထားတာကိုတွေ့ရပါတယ်။ဒီလမ်းမြေစထုတ်နိုင်မဲ့အချိန်လောက်ကတော့2016ခုနှစ်နှစ်လပိုင်းလောက်ဖြစ်မှာပါ။ပတ်ဝန်းကျင်ထိန်းသိမ်းမှုအပြည့်ရှိမဲ့အစိုးရလွှဲမြေဒီလမ်းမြေစက်ရုံဖြစ်မှာပါဆိုပြီးတော့ပြောကြားထားတာကိုလည်းတွေ့ရပါတယ်။ SCG လုပ်ငန်းစုက ASEAN ဒေသတွင်းကိုဒီလမ်းမြေအိမ်ဆောက်ပစ္စည်းလုပ်ငန်းဓာတုဗေဒလုပ်ငန်းနဲ့စက်ကူလုပ်ငန်းတွေကိုကုမ္ပဏီခွဲပေါင်း200ကျော်နဲ့လက်ရှိမှာလောက်ကိုင်းလေးရှိနေတဲ့လုပ်ငန်းစုတစ်ခုလည်းဖြစ်တဲ့ဆိုတဲ့အကြောင်းဒီကုမ္ပဏီရဲ့ထုတ်ပြန်ချက်တွေကသိရှိရတယ်ဖြစ်ပါရခင်ဗျ။ဟုတ်ကဲ့ဒီနေ့ကျွန်တော်ရွေးချယ်ပြောပြခဲ့တဲ့မင်္ဂလာပါအစီအစဉ်ရဲ့တင်ဆက်မှုတော့လောက်နေပဲညနာခွင့်ပြပါလို့ပြောကြားခြင်းပါတယ်။အဲကျွန်တော်ရွေးချယ်ပြောပြခဲ့တဲ့သတင်းကြောင်းတွေကိုအသုံးပြုခွင့်ပေးခဲ့ကြတဲ့နေ့စဉ်သတင်းစာကြောင်းနဲ့များအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ဆိုတဲ့အကြောင်းဒီနေ့ကနေပြီးတော့ဆက်ဆက်တဲ့ပြောကြားပြသည်ခင်ဗျ။ဒီရှိပါပေးခဲ့ကြတဲ့ Readers Channel စာဖတ်သူတွေတင်လိုက်တဲ့ချစ်ပရိသတ်များအားလုံးပဲကိုယ်စိတ်နှစ်ပါးရှင်လန်းချမ်းမြေကြပါစေလို့ဆုတောင်းပေးနေပဲနှုတ်ဆက်လိုက်ပါတယ်ခင်ဗျ။